Hello အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel လေးကနေပြန်လဲကြိုဆိုလိုက်ပါရစေဗျာ Okay ဒီနေ့မှာတော့မိတ်ဆွေတို့ကျွန်တော် share လုပ်သွားပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ဒီ mobile phone တွေမှာပေါ့နော်ကျွန်တော်တို့ဒီ mobile phone တွေမှာကျွန်တော်ရဲ့ဒီ phone battery ကိုပေါ့နော်ကျွန်တော်ဒီ phone battery ကိုမသုံးမနေထားတဲ့အချိန်မှာကျွန်တော် phone battery အားလိုလိုကုန်သွားတာတွေကျွန်တော် phone ပူလာတာတွေပေါ့နော်ကျွန်တော် phone ကိုမသုံးမထားတာကျွန်တော်တို့ဒီမှာကျွန်တော် phone ပူလာပြီးတော့ကျွန်တော် battery ကုန်သွားတာတွေပေါ့နော် Okay အဲ့လိုပြဿနာတွေကိုကျွန်တော်ဒီနေ့မိတ်ဆွေတို့ဒီ video လေးထဲမှာဘယ်လိုဖြေရှင်းရလဲဒီလမ်းလေးကိုမိတ်ဆွေတို့ကျွန်တော်ဒီနေ့ share လုပ်ပေးသွားမှာပဲဖြစ်ပါတယ်ဗျာ Okay ဒါဆိုရင်ကျွန်တော်တို့ရဲ့အစီအစဉ်လေးကိုအခုပဲဆက်လိုက်ကြအောင်ဗျာ Message ရဲ့ phone ကပူလာတယ်เนาะ Message ရဲ့ phone ကဒီပူလာတယ်ဆိုတာကဒီမှာ background မှာပါကျွန်တော်ရဲ့ဒီ phone background မှာကျွန်တော်ရဲ့ဒီမလိုအပ်တဲ့ app တွေကကျွန်တော် run နေလို့ပဲဖြစ်ပါတယ်ဗျာ Okay app တွေကကျွန်တော်ရဲ့ဒီ phone battery ကိုစားနေလို့ကျွန်တော်ရဲ့ phone ကနေပြီးတော့ပူပြီးတော့ battery အလိုလိုအားကုန်နေတာပဲဖြစ်ပါတယ်ဗျာ Okay အဲ့ဒါကကျွန်တော်ဒီအဲ့လိုနီလန်းတွေရဲ့ဒီเนาะကျွန်တော်ဒီ software တွေကဘယ်လိုကျွန်တော် phone ကိုဒီ phone အားစားနေလဲဘယ် software တွေကကျွန်တော် phone ရဲ့ background မှာ run နေလဲ Okay အဲ့ဒါကိုကျွန်တော် check လုပ်လို့ရတယ်ဒီ application လေးတစ်ခုကိုပဲဆိုလို့ကျွန်တော်ဒီနေ့ share လုပ်ပေးမှာ Okay application တွေကနေပြီးတော့ဒါပဲ S0 ရဲ့ဒီ phone battery စားနေတဲ့ app တွေကိုဒါ message တို့ကဒီဖြောက်ပြနိုင်မှာပဲဖြစ်ပါတယ်ဗျာဖြတ်ပြတာတော့မဟုတ်ဘူးเนาะဒါ message ရဲ့ဒီ background မှာမ run ဖို့တဲ့ဒါ message ရဲ့ဒီ permission လုပ်ပေးလို့ရမှာဖြစ်ပါတယ်ဗျာ message ဘာပဲ message တို့ customize လုပ်လို့ရမှာဖြစ်ပါတယ် Okay ဒါဆိုရင်ကျွန်တော်ပြောမယ့်ဒီလမ်းလေးတိုင်း message တို့ကဒီ application လေးကိုရင် download မှာဖြစ်ပါတယ်ဗျာ Okay ဒါဆိုရင် Play Store ထဲသွားပြီးတော့ message တို့ကိုကျွန်တော်ပြောမယ့် application လေးကို download လိုက်ပါဗျာ Okay application ရဲ့နာမည်ကတော့ Greenify ပဲဖြစ်ပါတယ်ဗျာ ERE ရဲ့နာမည်ပေါ့နော် Greenify app ပဲဖြစ်ပါတယ်ဗျာ Okay ဒီလိုပေါ့နော်စာရွက်ဟောဒီတည့်ရပုံစံလေးပေါ့နော်တည့်ရစိမ်းပုံစံလေးနဲ့ Okay ဒါဆိုဒီ application လေးပါ Okay ဒီ application ကိုတင်ရင်ဒါ message တို့ download မှာဖြစ်ပါတယ်ဗျာ Okay ဒီ Greenify application လေးပေါ့နော် Okay application လေးကို message တို့ install တင်လိုက်ပါဗျာ Okay ဒီ application လေးကနေပြီးတော့ကျွန်တော်တို့ဒီ phone တွေမှာ root folder ဖြစ်ဖြစ် root မ folder ဖြစ်ဖြစ်သူကနေပြီးတော့ဒါ message တို့ရဲ့ဒီ background ကို run နေတဲ့ဒီ application လေးကိုသူကရှာဖွေပေးမှာဖြစ်ပါတယ်ဗျာ Okay ဒါဆိုဒီ application လေးကို message တို့ download လိုက်ပါဗျာ Okay application လေးကိုကျွန်တော်ဖွင့်လိုက်မယ်ဗျာဖွင့်လိုက်ပြီးဆိုတော့ねဒါ message တို့ဒီမှာ application လေးကို permission လေးကိုပေးရမယ် Okay ဒီမှာဆိုသူကပြပြထားတယ်ပေါ့နော်သူ application လေးကဒါ message တို့ရဲ့ဒီပုံလက်တာတွေဘာတွေကိုသူဖြည့်ရှင်းပေးတယ်ပေါ့နော် Okay ဒါဆိုရင်ကျွန်တော်တို့ဒီမှာသူကဒီမှာနော် option လေးပေးရတယ်ကျွန်တော် for root folder တဲ့ဖုန်းလား root folder တဲ့ဖုန်းလားပေါ့နော်အဲ့မှာ message တို့က I'm not sure လေးရတယ်ဒါ message တို့ for root မဖောက်တာဘူးဆိုရင်ဒါ my device not rooted ပေါ့နော် Okay ဒါကျွန်တော် phone တော့ဒါ root မဖောက်ထားပါဘူးဗျာ Okay ဒါဆိုရင် my device is not rooted ဒီနေရာမှာဒါ root folder တဲ့ဖုန်းတွေဆိုရင်ဒါပို့ပြီးတော့အလုပ်ဖြစ်တယ်ဗျာဒီ software လေးကနော် root folder တဲ့ဖုန်းတွေဆိုတော့ဒါအလုပ်ဖြစ်တယ်ဗျာသူကအကုန်လုံးအတွက်ဒါလောက်ထားပြီးရဖြစ်ပါတယ် root folder ရင်တော့ပို့ပြီးတော့အဆင်ပြေတယ်ဒါပေမဲ့ root folder လည်းရတယ်ဗျာ Okay ဒါဆိုရင် root folder တဲ့ option ပေါ့နော်ဒါကျွန်တော် for root မဖောက်ထားဘူး Okay ပြီးဒီနေရာမှာကျွန်တော်ဒီမှာ grant permission ဆိုတာရှိရယ် Okay ဒီမှာ permission လေးပေးရမှာဗျာ Okay permission လေးကိုတော့ဒါ message ရဲ့ဒီကျွန်တော်ရဲ့ဒီ phone မှာပေါ့နော်ကျွန်တော်ရဲ့အခုန application လေးရဲ့ permission လေးပေးရမယ်အခုန Greenify ဆိုတဲ့ application လေးပြီးဒီမှာ permit usage access ပေါ့နော် Okay ဒါဆိုရင် message တို့ဒီမှာဆောင်းပြီးတော့ဒါ message ရဲ့ဒီ phone တစ်လုံးနဲ့တုံးတော့ system ကြီးတော့ကောင်းမယ်ဗျာဒါပေမဲ့ permission လေးပေးရမှာဖြစ်ပါတယ် Okay ဒါဆို message တို့အဲ့ app လေးကိုရှာပြီးတော့ message permission လေးဖွင့်ပေးလိုက်ပါဗျာ Okay permission လေးပြီးပြီ message တို့ပြန်ထွက်လိုက်ပါဗျာOkay ပြီးပြီဆိုရင်ဒါ message တို့ကဒါ finish ပေါ့နော် Okay ဒါ message ရဲ့ phone ကိုဒါ message ရဲ့ဒီ application လို့သုံးလို့ ready ဖြစ်သွားပြီ Okay အဲဆို finish Okay finish ပြီးသွားတာနဲ့ဒါ message ရဲ့အောက်မှာအပေါင်းပုံလေးရှိရဗျာ Okay အဲ့ဒီအပေါင်းပုံလေးကိုနှိပ်လိုက်မှာဖြစ်ပါတယ်ဗျာ Okay ဒါဆိုရင် app analyzer လုပ်နေပြီဗျာ Okay အဲ့ဒီပေါ်မှာကျွန်တော်တို့ရဲ့ဒီ phone ကိုပေါ့နော်ဒီ background မှာ run နေတဲ့ phone တွေပေါ့နော်ကျွန်တော်တို့ဒီ background မှာ run နေတဲ့ app တွေကိုဒီမှာ message ရဲ့ဒီ device မှာလာပြမှာဖြစ်ပါတယ်ဗျာ Okay ဒီမှာဆိုရင် running in background ကျွန်တော်ရဲ့ဒီ phone background မှာ run နေတဲ့ဒီ application တွေကဒီမှာပါGoogle account manager တို့နော် frozen keyboard တို့နော် Xiaomi speech engine တို့ဒီ video recorder တို့ပါလို့ပေါ့နော် Okay ဒါကတော့ကျွန်တော်ဒီနောက်ပိုင်းဒီဖုန်းတွေမှာတော့ဒီ software တွေကိုဒီ running background တွေကိုဒါသိပြီးတော့သူကဖုန်းတွေ system မြင်လာတယ်ဗျာအရင်ဆုံးဒီ2015ပေါ့နော်အဲ့နောက်ပိုင်းပေါ်ဒီနောက်ဖုန်းတွေမှာဆိုရင်ဒါဒီပြဿနာတွေကတော်လေးရှုပ်တယ်ဗျာဒီဘာလို့ဒီ application လေးနဲ့ဒါထည့်သိမ်းပါဆိုဒါ message တွေရဲ့ဒီ application တွေကိုဒါရှာဖွေလို့ရမှာဖြစ်ပါတယ်ဗျာအခုနောက်ပိုင်းဖုန်းတွေကတော့ဒီနီလန်းလေးတွေကဒါသူ original တင်သူတို့အဆင်ပြေနေတယ်ဗျာ Okay เนาะအဲ့လိုဖုန်းပူလာတွေပါဒီတော်ဒီမရှိတော့ပါဘူးဗျာเนาะ Okay ဒီမှာဆိုရင်ဒါကျွန်တော်ရဲ့ဖုန်းကိုဒီမှာဘယ်လိုဖြစ်စေတဲ့ဒီမှာเนาะ may slow down the device Okay ဒီမှာဒီ 9S ပေါ့เนาะဒီ 9S เนาะ2လေးရထားကျွန်တော်ရဲ့ဖုန်းကိုဒါသူကဒါလည်း slow ဖြစ်စေတဲ့ဒါပြထားတာပဲဖြစ်ပါတယ်ဗျာ Okay အဲ့ဆိုဒီเนาะကျွန်တော်ဖုန်း slow ဖြစ်စေတဲ့ application ကိုကျွန်တော်နှိပ်လိုက်ပြီးတော့အမှန်ချက်လိုက် Okay အမှန်ချက်ပြီးเนาะကျွန်တော်ဒီမှာ application ကိုတခြားဆက်လက်လေးပြန်ပေးလိုက်ဗျာပေးပြီးရင်အောက်မှာကျွန်တော်တက်ရမယ်ဗျာလက်ပေးပြီးတော့လည်းအောက်မှာတော့ဒီမှာ Z ပုံစံလေးရှိတယ် Z 3လုံးပုံစံလေးရှိတယ် Okay အဲ Z 3လုံးပုံစံလေးကိုနှိပ်လိုက်ပါဗျာနှိပ်လိုက်ပြီးရင်ဒါ message တို့ကဒီမှာ continue ဆိုတာနှိပ်လိုက်ပါဗျာ Okay continue ဆိုတာနှိပ်ပြီးတော့လို့ရှိရင်ဒါ message တို့ဒီမှာ accessibility ပေါ့နော် menu တို့ဘာလို့ဒီမှာပေါ်လာပြီဗျာ
ပေါ်လိုက်ဒီအောက်မှာပေါ့နော်ဒါ Make Zero accessibility menu မှာဆိုရင်ဒါ Make Zero on မရအောင်ဖြစ်ပါတယ်ဗျာ Okay ဒါ Make Zero permission လေးတွေပြီးအောက်မှာ download service ရှိရဲ Okay ပြီးလို့ရှိရင်အဲ့မှာ Make Zero download service ကိုသွားပြီးအောက်မှာ Make Grandify Auto Made Hybrid ဆိုတာရှိရဲ Okay အဲ့မှာ app permission လို့လည်း Make Zero ဖွင့်ပေးလိုက်ပါဗျာ Okay ဒါဖွင့်ပေးလိုက်ပါဒီဖုန်းမှာပေါ့နော် Okay အဲ့မှာဖွင့်ပေးလိုက် permission လေးနှစ်ခုဖွင့်ပေးလိုက်ပြီးပြန်ထွက်လိုက်ပါဗျာထွက်လိုက်ပြီးနော်အခုန application လေးပေါ့နော်ဒါကျွန်တော်တို့လုပ်ထားခဲ့တာအခုရသွားပါပြီဗျာ Okay ဒါဆိုရင်ကျွန်တော်တို့ဒီ line app တွေကိုတော့ကျွန်တော်လုပ်ပြီးသွားပြီဗျာ Okay ဒါဆိုပြန်ထွက်လိုက်ပါဗျာ Okay နော် Okay ဒီမှာဆိုကျွန်တော်ရဲ့ app လေးကိုကျွန်တော်ပြန်လာမယ် app analyzer ပေါ့နော် Okay အဲ့မှာပြန်လာပြီးလို့ရှိရင်ဒါကျွန်တော်ဖုန်းကို slow ဖြစ်စေတဲ့ app တွေကို Okay ပြီးရင်ဒီမှာတော့ဒါ Make Zero ရဲ့အခုနဒီ running background ဖြစ်နေတဲ့ဒီ app တွေကိုလည်းဒါ Make Zero တခါနဲ့ပိတ်ပြီးလို့ရတယ်ဗျာဒီနေရာမှာကျွန်တော်ဒီမှာ Google account manager လို့ပါလို့ဆိုတော့ဒါကျွန်တော်ကဒီ app ကိုပေါ့နော်ဒါတော့ဒါမလုပ်မှာမဟုတ်ဘူးပဲဒါ Google နဲ့ပတ်သက်တဲ့ဒီ application တော့တော့မထိတာကောင်းပါတယ်ဗျာ Okay ဒီအောက်မှာဆိုတော့ဒါ Frozen keyboard ဆိုတာကျွန်တော်အခုမသုံးဘူးဒီမသုံးတဲ့ဒီ app ကဒီမှာ running background ဖြစ်နေတယ် Okay ဒါဆိုကျွန်တော်နှိပ်ပြီးဒီမှာအမှန်လေးချက်လိုက်ပါဖြစ်လိုက်ပြီးဆိုလို့ရှိရင်ဒါ Make Zero ရဲ့ဒီ app လေးကိုဒါဆက်လိုက်ပြန်ပြီးအောက်မှာ Z3 ဆိုတာရှိရဲ Z3 ဆိုတာလေးတစ်ချက်ပြန်နှိပ်ပြီး continue ဆိုတာလေးနှိပ်ပြီးလိုက်ပါဗျာ Okay နေပြီးသွားလို့ရှိရင်ဒါ Make Zero ကဒီမှာပေါ့နော်ဒါ Make Zero full stop လုပ်ထားလို့ရတယ် full stop လေးလုပ်ပေးထားလိုက်ပေါ့ဗျာဒါ Make Zero ဒါလောလောဆယ်ဒီ application လေးကိုဒါ Make Zero မသုံးပြဘူးဆိုရင် full stop လေးလုပ်ပေးထားလို့ရတယ်တကယ်လို့လုံးဝမသုံးဘူးဆိုလို့ရှိရင်ဒီ application လေးကိုဒါ Make Zero လုံးဝဖျက်ပစ်လိုက်ပါဗျာ Okay နော် Okay နောက်ပြီးလို့ရှိရင်ဒါ Make Zero တော့အပေါင်းလေးကိုပြန်နှိပ်လိုက်ပေါင်းလေးပြန်နှိပ်လိုက်တော့အခုနကျွန်တော် application နှစ်ခုပဲကျန်တော့တယ် Figma recorder နဲ့ဒီကတော့ကျွန်တော်အခုသုံးနေတာ record plan လေးလို့ပါဒါ run လေးဖြစ်နေတာ Okay ပြီးဒီမှာ Google account manager ရှိတယ် Google account manager တော့ဒါကျွန်တော်တော့မထိတော့ပါဘူးဗျာ Okay ဒါဆိုရင်ကျွန်တော် application လေးကဒီနှစ်ခုပဲဗျာကျွန်တော်ဖုန်းထဲမှာဒါ run လေးဖြစ် slow ဖြစ်စေတာဟုတ်နော် Okay ဒါဆိုကျွန်တော်ရှင်းပြီးသွားပါပြီဗျာပြီးဒီမှာ show ပေါ်တော့နော် show ပေါ်တော့နေလိုက်လို့ရှိရင်ဒါကျွန်တော် application အကုန်လုံးရောက်လာပါပြီဗျာရောက်လာပြီဆိုရင်ဒီမှာလည်း message တော့တခါတည်း message ရဲ့ဒီနော်ဒီ application လေးကိုဒါ message တခါတည်းဖြတ်ပြီးရင်ဖြတ်ပြီးလို့ရတယ် Okay ဒီမှာဆိုသူကပြနေတယ်ပေါ့နော် no need to hibernate Okay ဒီမှာဆို hibernate တော့သူကမလိုဘူးပေါ့ဗျာဒီ application လေးကဒါကျွန်တော်တို့ဖုန်းမှာဘာမှဖြစ်စေဘူးပေါ့နော်ဒါ message ရတာဟာဒါကျွန်တော်ဖြစ်စေကျွန်တော်ဖုန်း slow ဖြစ်စေတာအောက်မှာနော်ဒီ frozen keyboard နဲ့ 9s ပဲရှိရဗျာ Okay ဒီမှာဆိုဒါဒီအခုကျွန်တော်ယူလာတဲ့ဒီ application လေးဘာမှမဖြစ်ဘူးပေါ့နော်ဒီမှာသူအပေါ်မှာစာလေးနဲ့ပြတယ် no need to hibernate လို့ပြတယ် Okay ဒါဆိုမလိုဘူးပေါ့ဗျာ Okay ဒါဆိုကျွန်တော်ဖုန်းလေးမှာ3ခုလုံးပြီးသွားပြီဗျာ Okay ဒါဒီ application လေးပေါ့နော်ဒါ message ရဲ့ဖုန်းမှာထည့်သွင်းပြီးတော့ Okay အသုံးပြုစေချင်တယ်ဗျာဒါကျွန်တော်ရဲ့ဖုန်းကို slow ဖြစ်စေတဲ့ဒီ application တွေကိုရှာလို့ရတယ်ဒါကလည်းဖြတ်ပစ်ခြင်းနဲ့ဖြတ်ပစ်လို့ရတယ်ဗျာ Okay ဒါဆိုရင် message လို့ဒီနေ့ပြောပြမယ့်နည်းလမ်းလေးကကျွန်တော်ရဲ့ဒီဖုန်းတွေဘာတွေပူပြီးတော့လက်သွားစီတဲ့ဒီဖုန်းကို background မှာကျွန်တော်ရဲ့ဖုန်းအားကိုစားစီတဲ့ဒီ application တွေကိုဖြည့်ရှင်းလို့ရတဲ့နည်းလမ်းလေးကို message လို့ကျွန်တော်ဒီနေ့ကြံပြီးလုပ်ပေးသားတာပဲဖြစ်ပါတယ်ဗျာ Okay ကျွန်တော်နောက်တဲ့ဗီဒီယိုတွေမှာလည်း message လို့နဲ့ပြန်လည်တွေ့ကြပါမယ်ဗျာ Okay ကျွန်တော် channel လေးကို message လို့ subscribe လုပ်ပြီး subscribe လုပ်ပြီးတော့ပြီးတော့ဒီ channel လေးကိုလည်းနှိပ်ပြီးသွားကြပါဦးဗျာ See you in the next video guys. Peace.